ကိုယူဟာစက်စာတော့နှိတ်ကိုနှိတ်ကိုခဏပဲမြောင်းလာ3ရက်လောက်ပဲကြောင်းမယ်အခုပြောင်းမှုအဲ့ဟိုထပ်ဝဲလာပြပြောင်းမှုကြောက်ပါတော့ပြောင်းမှုကြောက်တော့ကြောက်တော့ပြောင်းမှုကြောက်ဘာသာညီကိုအဲ့ကြက်ဟိုဟာကျွင်းဝါမှာကြောက်လို့အခုကမဝါအောင်လို့ဝါလို့ပါလေကြက်တွေကိုပြောင်းမှုကြောက်ကျွင်းရပြောင်းမှုကြောက်အဲ့ပြောင်းမှုကြောက်ဆိုတော့မဝါဘူးပေါ့ကွာပြင်မလား